ော်ဒီနိုင်ငံရဲ့ FDA ကလာရောက်စစ်ဆေးဖို့ဖိတ်ခေါ်ထားတာကြောင့်ဒီလိုစစ်ဆေးလာတဲ့အခါငါးလုပ်ငန်းနဲ့ဆက်စပ်တဲ့အသေးစားအလက်စားလုပ်ငန်းတွေအတွက်စိုးရိမ်ပြီးအဲ့ဒီအတွက်ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်ထားဖို့လိုအပ်တယ်လို့မြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်တာဝန်ရှိသူတွေကပြောပါရယ်။ဒါကြောင့်ထိခိုက်မှုနည်းအောင်ဖယ်နည်းကိုသုံးပြီးလှုပ်ဆောင်ရမယ်ဆိုတာသက်ဆိုင်ရာဌာနတွေရဲ့ဆုံးဖြတ်ချက်အပေါ်မှာမူတည်ရလို့ငါးပစုံအစာထုတ်လုပ်ရောင်းချသူများအသင်းဥက္ကဋ္ဌဦးသက်မှုကအခုလိုပြောဆိုခဲ့ပါရယ်။ခုနထွေထွေမှုပြောတော့လေကျွန်တော် FDI နဲ့သိပ်များလို့ SME ကိုများထိခဲ့ပါလို့ကျွန်တော်ကကျွန်တော်စဉ်းစားနေတာအဲ့တော့နိုင်ငံတော်ဆိုကနေတော့ FDI အခုဘယ်ကဏ္ဍပြည်ပြည်လာဖို့ဖိတ်ခေါ်လာလဲပြီးခဲ့တဲ့ဟိုတော့အစည်းအဝေးမှာတော့ဝန်ကြီးဟိုဟာတော့တမ်းနေအဲ့လိုတော့အဖို့ကပြောတော့ပြီအခုကျွန်တော်က FDI လာတော့လေလာလို့ကျွန်တော် SME တွေကြည့်ရပါဆိုရဲဆိုဘယ်နည်းကိုအကောင်းဆုံးဖြစ်မလဲဆိုတော့ကျွန်တော်သက်ဆိုင်ရာဝန်ကြီးဌာနရဲ့ဆုံးဖြတ်ချက်ပေါ်မှာဘူးဒီလက်ရှိအချိန်မှာမြန်မာရေထွက်ကုန်ပစ္စည်းတင်ပို့တဲ့အဓိကနိုင်ငံတနိုင်ငံဖြစ်တဲ့ဆော်ဒီနိုင်ငံက2018ခုနှစ်ဧပြီလကစပြီးဗိုင်းရပ်စ်တွေရှိတဲ့ဆိုကငါးတင်ဖို့ယာယီပိတ်ထားရာငါးလုပ်ငန်းအဖွဲ့ချုပ်အနေနဲ့ဆော်ဒီနိုင်ငံက FDA ကိုအ мян ဆုံးလာရောက်စစ်ဆေးနိုင်အောင်တန်တမန်နည်းအရာလှုပ်ဆောင်ဖို့နိုင်ငံတော်အစိုးရကိုတိုက်တွန်းသွားမှာဖြစ်တယ်လို့ငါးကန်တွေအပါအဝင်ဆော်ဒီကိုတင်ပို့တဲ့အရေးကမ်းစက်ရုံတွေပါစစ်ဆေးခံဖို့အဆင်သင့်ဖြစ်နေပြီလို့လည်းအထွေထွေအတွင်းရေးမှူးဦးဝင်းကျိုင်ကပြောဆိုထားပါတယ်FDA တွေတောက်လျှောက်ဝင်ရောက်လာပါက SMEs လုပ်ငန်းရှင်တွေအနေနဲ့စုပေါင်းမှုရည်ရည်ရမှာဖြစ်တယ်လို့ Mass Production အဖြစ်လှုပ်ဆောင်ဖြစ်ရှင်းရမယ်လို့လည်းမြန်မာနိုင်ငံငါးလုပ်ငန်းအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးထွန်းအေးကအခုလိုပြောဆိုထားပါဗျ။အခုနေ့ဒီလိုမျိုးဒီ FDA တောက်လျှောက် FDA တွေလည်းဒီလိုမျိုးနိုင်ငံအဖွဲ့ချုပ်တွေတို့ရဲ့ SMEs တွေရည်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 ဆိုတာဒါက SMEs တွေစုစည်းပြီးတော့ရည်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 ရမှာ။ဟုတ်FDA ဝင်လာတဲ့ဒုမန်းရှင်ကြီးတို့လည်းများတာဒီလုံးဝမှတ်တယ်ဒီလိုမျိုးလုံးဝမှတ်တယ်လာ Mass production ဆိုတာ Mass production ထုတ်လုပ်တဲ့ဒုတိယကိစ္စပါလေ။အရင်ကလည်းဒါတို့ရဲ့အုပ်ဒါကြီးခေတ်ကတော့ EC ဆိုမှာတော့ပါလေ။နားလည်တယ်လို့နေလို့အက30ထက်လုံးမှာ Mass production ဖြစ်လို့ cost ချပါဖြစ်တာ။အမှအဲ့ဒါကိုလည်းကိုက်လို့ဆိုတော့ငါးလုံးငါးများအတွက်ငါးပစုံအစားဟာအရေးကြီးတဲ့အပိုင်းဖြစ်ပြီးလက်ရှိမှာစကွဲကိုနိုင်ငံသားတင်ပို့ခွင့်ပေးလိုက်တာကြောင့်ပြည်တွင်းမှာရှားပါလာသလိုဈေးတက်လာပြီးစံမုံကိုပါတရားမဝင်တင်ပို့လာကြတာတွေလည်းရှိရလို့သိရပါဗျ။ဒါ့အပြင်အခွန်ချုပ်လုံတီးဆန်အထိတင်ပို့လာကြတာကြောင့်ငါးပစုံအစာရှားပါပြီးဈေးတက်လာသလိုငါးပေါင်းမုံမှာလည်း2016ခုနှစ်ကတထံကို70သိန်းရှိခဲ့ရာ2018ခုနှစ်လက်ရှိအချိန်မှာတထံကို75သိန်းအထိဈေးမြင့်တက်လာတယ်လို့ငါးပစုံအစာထုတ်လုပ်ရောင်းချသူများအသင်းကသိရပါဗျ။မြန်မာနိုင်ငံထွက်မွေးမြူရေးငါးအလုံးရဲ့30ရာခိုင်နှုန်းနဲ့ငမြချင်းတင်ပို့မှုရဲ့41ရာခိုင်နှုန်းဟာဆော်ဒီနိုင်ငံကိုတင်ပို့နေတာဖြစ်ပြီးမြန်မာနိုင်ငံရဲ့ရေရွက်ပစ္စည်းတင်ပို့မှုမှာယမန်နစ်ကအမေရိကန်ဒေါ်လာ1,900ကျော်ဘူးအထိတင်ပို့နိုင်ခဲ့တယ်လို့လည်းငါးလုံငန်းအဖွဲ့ချုပ်ထံမှသိရပါဗျာ။